အားလုံးပဲမင်္ဂလာပါရှင်ပရိသတ်များအားလုံးကိုကျမတို့ရဲ့ဘဝဆန်းများ TV Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့စိတ်ပညာရေးရေးသားထားတဲ့ပန်ထရာဘီယင်မှာဆိုတဲ့ဇာလန်လေးရဲ့အပိုင်းဆက်လေးကိုတင်ဆက်ပေးသားမှာပဲဖြစ်ပါတယ်ရှင်လူလေးကမျက်နှာစိမ်းဆိုတော့ဘသူဘဝဆိုတာအဘတို့ကိုပြောပါအောင်အဘမမေးခင်ကလေးကကျွန်တော်ကပြောပြသင့်ပါတယ်တွေ့ဝေနေလို့ဖွင့်မပြောမိတာခွင့်လွတ်ပါအဘကျွန်တော်ကတရေခိတရာကဆိုတာတော့အဘသိပြီးသားပါအတိအကျပြောရရင်တေခိတရာမြင့်တက်ကမြင့်တီတော်တိတ်တာပါရံပယ်ချောင်းကြီးရဲ့ရေအဟုတ်တံကိုကျွန်တော်တို့တေခိတရာသားတွေအလူလဲခံကြရတာအဘသိမှာပေါ့ကျွန်တော်ဖြင့်တသက်နဲ့တကူတစ်ခါမှမကြုံဘူးအဘရာအေးကွဲ့ဒီရံပယ်ချောင်းကြီးရဲ့ရေအဟုတ်တံကိုဘသူမှအန်တူးလို့မရဘူးလူလေးရဲ့ကံကတော့အင်မတန်ထူးခြားပေတာပဲအဲပန်ထရာဘီရဲ့ရံသူဒေါက်တာမင်းရဲ့ဘတ်တော်သားကိုအဘကဲတင်ထားတာကအင်မတန်အပြစ်ကြီးလေတယ်ဒါဖြင့်ဘာကြောင့်ကဲတင်ထားသလဲဆိုတာလူလေးသိလားဟမ်ကျွန်တော်မသိဘူးအံ့ဩနေရတော့အမှန်ပဲဟုတ်တယ်အံ့ဩစရာပဲလူလေးကိုမြင်လိုက်တော့အဘရဲ့ရှင်ထဲမှာလိုက်ခနေဖြစ်သွားတယ်ရန်သူဘတ်တော်သားပဲရဲ့လို့သဘောမထားရဘူးလှစ်လူမရှုရဘူးဘယင်မလက်ထဲမအပ်ရဘူးငါသားလေးသာဆိုရင်ဆိုတဲ့အတွေ့ကလေးဝင်လာပြီးလူလေးကိုထမ်းခဲ့တော့တာတဲချင်းကအလံဝေးတော့ဘသူမှမသိလိုက်ကြဘူးအဲ့ဒါလူလေးရဲ့ကံပဲဟုတ်ပါတယ်ကျွန်တော်မအဘပေးတဲ့အသက်ပဲရှိပါတော့တယ်။ကြာကြာနေလူတွေရိမ့်မိကုန်မှဆိုးတယ်ပါ။ပြီးတော့လဲစုတ်ခွာသွားတဲ့တေခိတရာတက်တွေထဲမှာကျွန်တော်ပါမလာရင်အမေငုံတော့မှာပဲ။ပူပင်တော့ကရောက်တော့မှာပဲ။အမေတစ်ခုခုဖြစ်မှာကျွန်တော်သိမ့်ဆိုရင်နေ။ဒါကြောင့်ကျွန်တော်မနဲ့ပြန်မယ်ပြန်မာတော့မယ်။အဖိုးကခေါင်းကိုညှစ်သားစားရမ်းရင်းနဲ့တွေ့တွေ့ဆဆပြောလိုက်ချင်း။မဖြစ်သေးဘူးလူလေးမဖြစ်သေးဘူး။ခုလောလောဆယ်ပန်ထရာတက်တီကတေခိတရာသားတွေကိုတော်နေမိရှာနေတာ။လူလေးကပြေးမလွတ်နိုင်ဘူးပြီးတော့ဒီလောက်ဝေးလန်နေခီကိုဒီတရားအနာတရားကြီးနဲ့သွားလို့ပဲဖြစ်မလဲတရားပြအောင်တော့နေလိုက်ပါအောင်အဖိုးကိုအကြောင်းပြချက်မှတ်ပါလိမ့်ယခုလိုအချိန်မှာမျက်နှာစင်းတရားအနာတရားနဲ့လူတယောက်ကိုတန်တရားမရှိပဲနေမှမဟုတ်ဒါကြောင့်အဖိုးကိုစကားကိုနာခံလိုက်တယ်တိတ်သားကအဖိုးကိုစိုက်ခင်းနဲ့ဆင်းလင်းအတူလိုက်သွားတယ်အဖိုးကိုတားမြင်နေတဲ့ကြားကပဲဝင်ရောက်ကူညီတယ်အဖွားဝရဲ့မိဖို့ကြောင့်ကိစ္စတွေကိုလည်းကူညီလုပ်ကင်ပေးတယ်ဒီနည်းနဲ့အဖိုးကိုမောင်နှံရဲ့ချစ်ခင်မှုယုံကြည်မှုကိုအရယူခဲ့တယ်။ပခုံးကတန်ရလေးပျောက်ကင်းသွားပြီ။ဒီအချိန်မှာအဖိုးကိုနဲ့တူရွာဆင်းလိုက်ပြီးခြံထွက်သီးနှံတွေကိုကူညီရောက်ချပေးတယ်။ဒီလိုတွားရင်းလာရင်ပန်ထရာပြည်အကြောင်းတစေတစောင်းမင်းမြန်စုံစမ်းနေ။မိဘများတော့စကားရရှိတယ်။သူသိခဲ့တဲ့သတင်းတွေကတေယိခတ္တရာဘရင်ဒုတ္တပောင်မင်းကြီးအတွက်အဖိုးမဖြစ်နိုင်တဲ့သတင်းတွေဖြစ်တယ်။တေယိခတ္တရာကိုပြန်မို့အချိန်တန်ပြီ။ကြောက်ခိုင်းထွက်ခွာသွားတဲ့တိတ်တာကိုငေးကြည့်ရင်အဖိုးကိုမောင်နှံတို့ကငြိမ့်ဆန်းဆန်းနဲ့လွန်လိုက်ကြသေးတယ်။ဒါပေမဲ့တိတ်တာဆိုတဲ့ချင်းနဲ့ချောင်းနဲ့နှစ်ရွက်တို့ကိုကဲတင်မိတာကြောင့်ပန်ထရာပြည်ကြီးအနေဆိုးနဲ့ကြုံတွေ့ရတော့မှကိုတော့ရောသားလာတဲ့အဖိုးအမောင်နှံတို့မသိရှိခဲ့ကြပြီ။ဟာတိတ်တာမင်းမသိဘူးနော်။အပေါင်းသင်ရောင်းရင်းများကဝမ်းသာအားရနှုတ်ဆက်ကြတယ်။တိတ်တာကပြန်လေဖြစ်ကြတယ်။ဒါပေမဲ့စကားတန်မရှင်းဝန်သေးပြီ။ရမေချောင်းကမ်းမမှာခိတနာခိုကဲစင်ကသိရှိခဲ့တဲ့ပန်ထရာဘီရဲ့လိုအပ်ချက်ကိုဒုတိယမင်းကြီးတန်တင်ရှားဖို့အရေးကြီးနေတယ်။မိခင်အိုကြီးတန်ဥစားသွားရလို့တဲ့ဆန္ဒကိုတော့အတင်းချိုးနေကနန်းနည်းတို့အရင်ဝင်ရောက်ခဲ့တယ်။သူရောက်တော့နနဲ့ညီလာခင်တော်ဆဲတော့မယ်။တန်တော်ဆင်းရဲ့ရှောက်တင်ပေးချက်ရယခုသူကဘရင်ရှိတော်မတို့အခါစားရောက်နေရပြီ။မင်းကြီးနဲ့တကွပရိသတ်အားလုံးကဝမ်းမတ်တသာနှုတ်ဆက်ကြတယ်။မိကြမြန်းကြတယ်။တိတ်တာကရမေချောင်းကမ်းမနေအဖိုးအဖေါ့လင်မယားသူကိုကဲတင်ခဲ့တာကအစတေခိတရာတို့ရောက်လာသည့်အထိဖြစ်ချောင်းခွန်စင်ကိုဘယင်မင်းမြတ်အားတင်လျှောက်တယ်။နောက်ဆုံးမှာတော့တိတ်တမင်းကြီးနဲ့ပစင်းပြူပစင်းညိုတို့သုံးကိုသာတိစေလိုတဲ့ဒနေတရက်လျှောက်ထားလို့ပါကြောင်းတင်ပြတယ်။ဒါကြောင့်ညီလာခံဆဲလိုက်တယ်။ပစင်းပြူနဲ့ပစင်းညိုတို့ကလွဲပြီးကျန်တဲ့ပရိသတ်တွေအားလုံးကိုအိမ်သို့ပြန်စီတယ်။ညီလာခံရဲ့ခမ်းမကြီးတကားကပြန်ပိတ်သွားပြီ။ဘယင်မင်းမြတ်ပစင်းပြူနဲ့ပစင်းညိုသုံးသာကျန်ရစ်တယ်။ဒီတော့မှတိတ်တကသူရရှိခဲ့တဲ့တရင်ကိုရှောက်တင်ပါတယ်။မှန်လားပါဖုန်းတော်အလုံးတရာကြီးမြတ်တော်မူသောမင်းကြီးဖေဟာပန်ထရာဘယင်မရဲ့မဟာတုလစီတော်ကြီးတကူကြောင့်ရံပယ်ချောင်းရေရှမ်းနေဆိုတာလုံးဝမဟုတ်ပါ။မမှန်ပါဖေဟာအမှန်စစ်စစ်ရံပယ်ချောင်းမှာရေလောင်ကံများနဲ့ရေများတုံမိထားပါတယ်ဖေဟာ။မဟာတုလစီတော်ကြီးတိခတ်တန်ကိုကြားတာနဲ့ရေတကားတိတိကိုဖွင့်ချလိုက်တာကြောင့်ရေများအလုံးရှင်နဲ့စစ်စစ်လာခြင်းသာဖြစ်ပါကြောင်းရှောက်တင်ပါတယ်ဖေဟာ။ဒုတိယပောင်မင်းကြီးကတိတ်တရဲ့လျှောက်တင်ချက်ကိုညားစွာကျေနပ်တော်မူတာကြောင့်စုတော်လက်တော်များပေးသနာတော်မူလိုက်တယ်။
ဒီတဲ့င်းကပြင်မတို့မပေါကြစီရင်လေမင်းကြီးကတင်းကျပ်စွာနဲ့အမေပေးတယ်တိတ်တာခမ်းမကြီးပြင်မကိုထွက်သွားပြီးနောက်ဘယင်းမင်းကြီးပစင်းဖြူနဲ့ပစင်းညိုတို့သုံးဝေးဆိုင်ဆွေးနွေးကြပြန်နေပန်ထရာပြည်ကိုသိမ့်ပိုင်နိုင်ရဲ့အတွက်ပစင်းဖြူနဲ့ပစင်းညိုတို့ရဲ့အကြံပေးတင်များချက်ကိုမင်းကြီးကလက်ခံတော်မူတယ်ရှေးလုံဆောင်မဲ့လှုပ်ဝက်အစီအစဉ်ကိုညှိနှိုင်းဆုံးဖြတ်ကြပြီးနောက်မင်းကြီးလည်းအတွင်းတော်သို့ဝင်တော်မူတယ်ပစင်းဖြူနဲ့ပစင်းညိုတို့ကပန်ထရာပြည်ကြီးကိုပြားကြစေမဲ့လှုပ်ဝက်အစီအစဉ်ကိုအားရကျင်းတဲ့ဖြစ်ကတယောက်မျက်နှာတယောက်ကြည့်ပြီးပြုံးလိုက်ကြလေတော့ပါတယ်မိုးရသည်ကုန်ဆုံးပြီးစောင်းရသည်တို့ဝင်ရောက်စပြုပြီးကျောင်းနေငန်းရဲ့စီယိုပေါ်မှာနွယ်တက်လျက်ရှိတဲ့ခွဲပင်နေမှာတင်းရုံကြည်ုံများမွေးတဲ့ခွဲပန်းဝါဝါကလေးများပွင့်လျက်ရှိတယ်ဘာရသည်ကြီးကကျောင်းနေငန်းပရင်းကနေအပြင်ဘက်ကိုလှမ်းကြည့်လိုက်တယ်မျက်စိကမှုန်တာကြောင့်နှင်းမုံတွေလွှမ်းကြုံထားတဲ့လူသားလမ်းကလေးပေါ်မှာလှုပ်ရှားနေတဲ့သဏ္ဍာန်တွေကိုတော့ခရီးရင်မြင်မိပါတယ်စောစောစီစီဘသူတွေပါလဲဒီသားကံတွေဆိုရင်တော့အများအပြားနွားလင်းနဲ့လာလိရှိကြတယ်ကြည်နေရင်နဲ့ကျောင်းတင်ကနဲ့နီကလာရကောင်းစွာမြင်ရပါတယ်ဥပြိရှိကဝါညိုတဲ့ဖန်ရီဆိုးတင်ကကိုဝဲယုံထားတဲ့ယဟန်တပါမျက်လွာချကခြေလန်းအစိမ့်ကျညီညီလန်းလာတယ်ယဟန်ရဲ့မျက်နှာမှာတင်းငိမ့်အီချမ်းလေးရှိတယ်ယဟန်ရဲ့နောက်ပါမှာခရယိုလိုက်လာတဲ့အမျိုးသားနှစ်ယောက်အထုပ်ပိုးကိုစီနေမှုခရီးသွားဖြစ်မယ်လို့ဘာရဲ့တေကြီးကခံမှန်းလိုက်တယ်။ရန်နေနောက်ပါနှစ်ယောက်တို့ကကျောင်းနေငယ်ပရဝံအဝင်ဝမှာခိတရက်ကကျောင်းမော်တို့လှမ်းမြော်ကြည့်ကြတယ်။အဲဒီချိန်မှာကျောင်းနေငယ်အောက်ထက်ကကပိယကြီးထွက်လာပြီးအဝင်ဝသို့သွားတယ်။အမျိုးသားနှစ်ယောက်နဲ့တစုံတရာပြောဆိုတယ်။ပြီးတော့ရန်နေအမျိုးသားနှစ်ယောက်ကိုဘာရဲ့တေကြီးထံသို့ခေါ်ဆောင်လာပါတယ်။ဘာရဲ့တေကြီးကပရင်းဝါကခွာကကျောင်းလီကစီကိုလာပြီးအာကနုတွေကိုခီးဥကြိုးတယ်။နေရာထိုင်ငယ်ပေးပြီးနောက်ဘာရသေးကြီးကယခုလိုမေးတော်မူပါတယ်အရှင်ယဟန်မြည်သည့်ဒေတာကကြွလာပါသည်တွဝနာဘူမိမှလာခဲ့တဲ့ရှင်ယသည်ကြီးဗုဒ္ဓသာသနာတော်အလွန်ထွန်းကားတဲ့တွဝနာဘူမိတိုင်းကပြည်ကိုမှန်ပါတယ်ရှင်ယသည်ကြီးအရှင်မောကလိဗုဒ္ဓတိတ်တာရဲ့တပည့်များဖြစ်ကြတဲ့ရှင်သောနာနဲ့ရှင်ဥတ္တရထိမြတ်တို့ရဲ့အဆက်အနွယ်တွေကတော့တွဝနာဘူမိမှယခုထိထင်ရှားတော့မှာပဲဘာရသေးကြီးကတိလို့သမ ्या ကိုမြင်မြန်နေရှင်ယရဲ့ဘွဲမီဘလို့ခေါ်ပါသည်ဘယ်ဒိတာကိုကြားမလို့ပါလဲကျုပ်ရဲ့ဘွဲမိကတိတ်တာလို့ခေါ်ပါတယ်ရှင်တိတ်တာပေါ့ပန်ထရာပြည်ဘေဒနုံးမြို့တော်ကိုသာဥတီလာခဲ့တယ်ဒီမြဝင်းလက်နဲ့အရက်ကကြွလာခဲ့တာဘလို့အကြောင်းကြောင့်ကြားမလဲရှင်ရဲ့တဲ့ကြီးပန်ထရာပြည်ကြီးမှာသာသနာပြုလို့ရေးကြွလာခဲ့တယ်သူတော်စင်ရှင်ရဲ့တဲ့မြန်မာနိုင်ငံကိုမြတ်စွာဘုရားရဲ့သာသနာတော်ကတုံးချောင်းသုံးနဲ့ရောက်လာခဲ့တယ်ယောနကဓမ္မရခိတမထေကအပရဏတိုင်းမဟာရခိတမထေကယောနကတိုင်းသောနမထရီနဲ့ဩဒရမထေရောကသူဝနဘူမိတိုင်းတို့ကိုသာသနာပြုရောက်ခဲ့တယ်။ယောနကဓမ္မရခိတမထေရဲ့ဆရာတပည့်အဆက်အနွယ်နဲ့ဓမ္မရခိတမထေရဲ့ဆရာတပည့်အဆက်အနွယ်တွေကမထင်ရှားတော့ပါဘူး။ကျုပ်တို့ရဲ့သူဝနဘူမိရောက်ရှင်သောနာနဲ့ယောဒရမထေရဲ့အဆက်အနွယ်တွေကတော့ခုထိထင်ရှားတော့မှာပဲ။ဒါကြောင့်လေသူဝနဘူမိမှာဗုဒ္ဓသာသနာတော်ကနေရောင်လိုမျိုးထွန်းတောက်လျက်ရှိပြီးတယ်။ပန်ထရာပြည်ကြီးဟာဗုဒ္ဓဘာသာနိုင်ငံဖြစ်တော်ညာပြမနာဘာသာအငွေသက်တွေရောရှက်နေရကြောင်းဗုဒ္ဓသာသနာတော်ရောင်းဝါကမထုံးမနိုင်ဖြစ်နေပေတယ်။ဒါကြောင့်ဗုဒ္ဓသာသနာတော်ပုံမထုံးကားရေးကိုရှေ့ရှုပြီးတော့လာခဲ့တာပဲဖြစ်ပေတယ်။ဘာရသည်ကြီးကဓမ္မဒုဒ္ဒအရှင်တိတ်တရဲ့စကားကိုကြားရတဲ့အခါမြားစွာကျေနပ်သွားပြီးနှလုံးစိမ်ဝင်ကြည်နူးချမ်းမြေသွားတယ်။ယဟန်ကဆက်လက်ပြီးပြောပြတယ်။ရှင်ရသည်ကြီးကမြင့်မြတ်တဲ့သူတော်စင်ဖြစ်တယ်။ပန္ထရာပြည်သူပြည်သားတို့အားထားရာကိုးကွယ်ရာဖြစ်တယ်။ပြည်သူပြည်သားများလိမ္မာရေးချရှိအောင်အသိဉာဏ်ပေးတတ်တယ်။ပြည်သူပြည်သားများကုသိုလ်မျိုးစေ့စိုက်ပျိုးကျဲချရာလဲရမြေကောင်းတဲ့ဘွယ်လေးဖြစ်ပေတယ်။ဒါကြောင့်ရှင်ရသေးကြီးရဲ့အရေးအဝါဒကိုခလုံးပြီးပြုဝယ်ကိစ္စမှန်သမျှကိုလွှတ်ဆောင်နိုင်မှုဒီကျောင်းနိုင်ငံမှာတဲခုခွင့်ပြုပါ။ယဟန်ကဘာရသေးကြီးတန်တဲခုခွင့်တောင်းခံပြီးနောက်မျက်လွာချကညီသက်စွာနဲ့နေတော်မူတယ်။ဘာရသေးကြီးကအဲ့ဒီယဟန်ကျောင်းပရဝတ်တွင်းကိုဝင်လာစဉ်ကစကုအိမ်တွေစားကရင်းရိုင်ဖောက်ပြန်ခြင်းမရှိတင်ငိမ့်စွာရှောက်လန်းပုံကိုတွေ့မြင်စဉ်ကပဲကြီးညိုပွဲကောင်းလီစွာလို့ထင်မှတ်ပြီးဖြစ်တယ်။ယခုပန်ထရာပြည်ရဲ့ဗုဒ္ဓသာသနာတော်ပုံမထွန်းတောက်စေဖို့သာသနာပြုအောင်မယ်ဆိုတဲ့အခါပို့ရိပ်ပို့ရိပ်ကြီးညိုတရာပွားသွားတယ်။ဒါကြောင့်မိမိရဲ့ကျောင်းနေငံမှာစိုက်နေတတ်သမျှကာလပတ်လုံးတဲခုပ်ဖို့ခွင့်ပြုလိုက်လေနဲ့အာဂနုရဟန်းကအဲ့ဒီနေ့ကစပြီးနေ့စဉ်လုံးလို့ဘေဒနုံးမြို့ရင်တို့စွန့်ခံကြွားတော်မူတယ်။ဒီလိုကြွားရမှာလဲတကြောင်နေသောလမ်းဖြစ်မသွားအကြောင်းကြောင်းတော်လည်းနဲ့နေရအနှံ့တို့ဆုံးခံကြတော်မူတယ်။ကျောင်းနေငယ်မှာစုံကုန်ပြည့်စုံစွာရှိတဲ့ဖြင့်ဆုံးခံကြဖို့မလိုအပ်ကြောင်းဘာရသည်ကြီးကပြောပြမိလေလက်မှတ်ခံမှာက
刚说有面下的的面都看松片呢上夜巴黎。对那不米先生啊松开抓了一个丁年抓了两抓了。今年被阿顿的人工面对家压的被他们比如个四个各位家工呢四个那大家特等抓了六人家工呢先生老家里孤独高木八秒地铁八秒啊阿林的那地方和家里。孤独高木的孤孤孤面没比老米人但你家肉我真乃巴黎的大呢没比米里金路那那的班不买被里面。第三年的人阿贝爷爷爷的老的家路都若高你个阿雷卡路路给也收查查比里面第六给也收查亚派面拉雷卡自若高你雷吗路亚蒙为皮皮罗门第六第二个那家家亚雷卡山诺呢被他们比这种面面心里可没拉家里山诺个松开人松沙这里吗吧站这里吗交定的是培养上追马第二台呢第一年来母心里毛衣单拉的面需要那培养都抓到的这边隔壁啊，那屋里巴里，这路鸟白马，需要那皮亚都皮亚布拉扎多里个，先那过来乌开格罗扎里，先你比的贝德诺都贝德诺达里，所以，西口乌开比阿拉巴达拉巴里让表你的扎里，皮亚是闽南宝马，皮亚布里是那老西比，所以呢，闽南人没有大牛小拉比，先那隔壁啊，那屋内二里多牛巴鸟肉个，这种地啊，可随你在闽南皮的，扎古罗皮亚布就对扎比没。不如马丹尼亚门比，第二是个水泥家里，路大天门家里，而里面的生意要搞，得人你来先弄呢，来要对手面批大过来，不如马不地是家里，第二个不得瑞嘞，把里水泥摘米家来嘞，阿勇这边了没？奶奶阿勇送给不变身你的，隔壁阿姐乌龟路个，没咋看那张文华都两秒几嘞，对面那宝马这从第二段，所以不办你的多卡些个明年阿里，那家里八糟。估计没晓得吧嘞，路得多多少年嘞，我嫁给妈妈路的啊，都呢，早年俺都晓得嘞。哈，哪能没把握了，不露皮咋嘞？俺的路隔壁阿姐个没来的，表么表姐毛乌龟路呀？哎呦，我们哪能也没露着，就也弄啥哪嘛子没事了哦。你那嘛晓得么最乌皮，哪在么朋友呢表大路，俺好来打表。俺的路没有，面西边面那边的表嘞，哪表大嘛了，别在那边表。路下过松开你家木的苗芽啦，只有下过松，我查破西山里的各类偏巴哩，把一堆几个肉就叫小兵来包。阿里路隔壁阿几个表哥，送外国面边身边，还有送十个的，暖炉大爷哥哥，把一堆几个就叫小茶哩。哎，伢个在刚走了，贵的乌蛋呢，就他几堆哩，两买一家来撇，伢是家来买了八妈妈对呀，可罗没有表的下里苏拉个。半抓比贝德诺米嘛，是俺们谁给不把握？阿多罗土山尼阿贝，阿里路派的几个神神杀杀彪人，哪怕是俺，这边罗嘞打仗安好尼巴里派的皮啊，阿里路点少的，芝麻阿甘努隔壁阿条个，第一转到没不巴里呢，就路下阿先正大个，必须彪的边样路边阿嘛，阿侬酸哪阿彪，阿里路哪怕是我彪来的，哪怕是俺面哪个。在今吉林那边，老几个在烧的，这边罗阿姑比阿姐皮啊，这边罗也暖麻子，阿姑爸妈是的，是啦，都在比划皮啊。阿甘路上现在大家，第一桌都没坐赢的家子，走呢对路干扰，这家子也暖，边也比的没比了。阿里路上也只阿妈看来的，下个送个泡面皮多阿比，阿甘路上那个，咱那排骨生煎好吃的，皮阿生是嘛菜啊，皮阿是个人。比如他为破开了夜，人龙送我大美家，人在山内太热了木的，白的几个傻逼，早年也是六娃楼，山宝马达爱用苏塞逼进你家里，现在马来兄弟姐庙里在比内包，可他们家嘛山老家，人龙没家里个呗，吃苦路没家里，这个子也暖嘛子嘛，八年嘛不是吧？需要那培养也是苗爸妈下里，没查对呀没，暖爸现在家里玩到阿样呢。爹妈皮啊，爹妈皮啊！路苏家，乌冬人查理耶，早年俺伯家个大个先话哩，阿妈那个辈，先喏后来爹带，搬出阿爹妈爹他哥哥的，需要那皮啊，先苗皮是多眼什么，哪个变追阿哩？阿里的人啊，被他那只苗龙哥变来多少哩？这个这个马瑞哩，不摸金牛的阿伯家，四个哥哥拉扎工呢，第六呢拉扎看，老外看咋嘛，最难面啥地路掉扎边呢？小耍手，正月被沙地路把表家里，
်ပျောက်ကြတိုင်းလေအာဂန်နီယူရှန်အရှင်ဒိတ်တာတန်လာရောက်မင်းမြန်ကြတာကြောင့်ဘာရည်တေကြီးရဲ့အကြောင်းသင်ခန်းကစီကားနေတော့တယ်ဘေဒနိုပြိုချင်းချင်းတွေ့ကြလင်ကြားပြီးပလားဘာရည်တေကြီးရဲ့အကြောင်းမှာတဲခုန်နေတဲ့သူအနာဘူမိကရန်တပါအကြောင်းလေကျွဲပြောက်နွားပြောက်ပစ္စည်းပြောက်တွေကိုတွက်ပေးတာမှန်ဆိုပဲအဲ့ဒီလိုမေးကြမြန်ကြပြောဆိုကြတယ်ဒီတော့အမီးခံရသူကကျုပ်တို့ပြုပညာရှိတွေကနက္ခတ်တရားနဲ့လောကီပညာတွေကိုတစ်ဖက်ကန်းငယ်တကြွန့်ကြတာကလားကောင်းကင်နက္ခတ်တရားဂျူနီဂျိုသားတွေကိုကြည့်ပြီးလူတွေရဲ့ကောင်းကျိုးဆိုးကျိုးနိုင်ငံရဲ့ကောင်းကျိုးဆိုးကျိုးတွေကိုတွက်ပြနိုင်နေအခုသူဝနာဘူမိရှမ်းတော်ကဒီလိုတွက်ချက်ပြတာမဟုတ်ဘူးလေဗျမျက်စိကိုမေးအာယုံယူပြီးဟောကိန်းထုတ်တာဆိုပဲလို့သူသည်သည်မြပြောပြတယ်တနည်းကအတွင်းမှာပဲသူဝနာဘူမိရှမ်းတော်ရဲ့ကုန်းတဲ့နေကဟိုးကြော်လာတယ်တာမန်လူသားမိုက်တွင်မှာသာကြော်ကြားနေတာမဟုတ်ပါဘေသင်တို့နန်းနေသူများအကြမှာတော့ထင်မကြော်ကြားလျက်ရှိနေပြီနောက်ဆုံးမှာတော့ဘီယမနာသူတော်ပေါကြားသွားလေတော့ပါတယ်ဘီယမလေးရန်တော်ရဲ့တီလာသမားကြီးပညာကြီးမားပုံကိုကြားရတော့ဖူးမြို့လိုတဲ့ဆန္ဒဖြစ်ပေါ်လာပါတယ်။ဒါကြောင့်ခမဲတော်ဖားရဲ့တဲ့ကြီးနဲ့သွန်းနာဘုံမိရန်တော်တို့ကိုနန်းတော်တို့စွန်းစားပိန်ပိဖို့ကွယ်တော်တမူးကြီးနန္နာကိုတောင်းဝန်ပေးလိုက်ပါတယ်။ပရိသတ်များရှင်ဒီနေ့မှကျမတို့ရဲ့ဗမာဆန်များ TV Channel ကနေတင်ဆက်ပေးခဲ့တဲ့စိတ်ပညာရေးရေးသားထားတဲ့ပန္ဒရာဘီယမဆိုတဲ့ဇလန်းလေးရဲ့အပိုင်းဆက်လေးကိုနားဆင်ရပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကကြိုက်နေတတ်မယ်လို့မျှော်လင့်ပါတယ်ရှင်။ဒီနေ့မှတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့ရဲ့ YouTube Channel လေးကို Subscribe လေးနှိပ်ပြီးတော့လည်းအားပေးထားကြပါအောင်ရှင်။ဒါအပြင် Facebook Page လေးဖြစ်တဲ့ဗမာဆန်းပြား TV Channel လေးကိုလည်း Like နဲ့ Share လေးလုပ်ပြီးတော့အားပေးထားကြပါအောင်ရှင်။ဗမာဆန်းပြားပရိသတ်များအားလုံးပဲပျော်ရှင်စရာကောင်းတဲ့ချိန်လေးဖြစ်ပါသေးရှင်။